Myra Rudone,Fred Amisindoha, Mizonia Yutan Zalandre, Forever Mapawan Tilson Heavy, Ain Hong Yikisa Riha, Mamulimbe, Yutia Bionet Ware Jama. As an end Tilson Hong Riha, let her Tadu Nia appear Tilson Tavi, California Sinjibuma, Nathan Chadabuago, Susan Shapuinijabare. Do you remember the time we were here and we saw all those butterflies? ဒီချိုဟာတလပန်းစုံတွဲတွေဖြစ်တွေ့ဆုံပြီးလက်ထပ်လိုက်လို့ညစာစားပြီးအားလိုက်ရခီးထွက်ခဲ့တာကိုမိတ်ဆက်ပေးထားပါတယ်သူတို့တွေဟာလှုပ်ရှားမှုတွေကနေအတူဖြတ်တန်းကြတဲ့စုံတွဲတွေဖြစ်ပါတယ်ဒါဟာတကယ်ဘဝမှာလက်ထပ်ဖို့ဘလို့စတင်ပြီးတတောင်တတားနဲ့အဆုံးသတ်နိုင်တဲ့ဆိုတဲ့အကြောင်းပါရူဒိုနဲ့စက်ကောင်စုံကတော့မကျေနပ်ပါဘူးသူမဟာကိစ္စတွေကိုလှုပ်ရမ်းဖို့ဟင်းရဆိ
ှုတွေမှာပျော်ရွှင်ဖို့နဲ့ဟာတာလောက်တာတွေကိုကြည့်ဖို့ပါ Forever ကိုအမေဆုံးမှာတောက်ကြနေမှာစတင်ပြတာမှာပါ